မင်္ဂလာပါကျွန်တော်တို့လူမှုနယ်ပယ်မှာစကားတစ်လုံးပြောခံနေရင်အထူးသတိထားစရာလေးတွေရှိပါတယ်မိမိကတော့မိမိဒေါသလျောက်ပဲဖြစ်ဖြစ်မိမိစန္ဒလျောက်ပဲဖြစ်ဖြစ်ပြောမိလိုက်တာလေးတွေရှိတဲ့ခါကျတော့တစ်ဖက်မှာဟိုနားလည်နိုင်စွမ်းကကိုပြောတဲ့ပုံစံမျိုးမဟုတ်ဘဲနဲ့နားလည်မှုလွဲသွားတာလေးတွေလည်းရှိတတ်ပါတယ်ပြီးကြတော့မိပြောတဲ့စိတ်ကစန္ဒပျက်စီးစေလို့တဲ့စန္ဒလည်းမပါဘူးဒေါသလည်းအလွယ်တကူပြောမိတာလည်းပါတတ်ပါတယ်အဲ့ဒီအချိန်မှာတစ်ဖက်လူရဲ့ခံစားမှုနှလုံးသွင်းမှုကမိမိပြောတဲ့စန္ဒတော့ပဲမဟုတ်ဘဲနဲ့တခြားဘက်မှာအတွေးချော်သွားတဲ့ရင်အများကြီးအဲ့စကားတစ်လုံးကတာသွားတယ်ပေါ့နော်ခရီးရောက်သွားတယ်ဟိုပျက်စီးခြင်းကြောင့်တရားပါသွားရင်တော်တော်နစ်နာတယ်ပေါ့နော်ကျွန်တော်တပည့်လေးကိုကျွန်တော်စကားလေးတစ်လုံးပြောဘူးတယ်ဗျအဲ့တုန်းကကျတော့ဘလို့စကားမျိုးပြောတာလဲဆိုတော့ကျွန်တော်ကဟိုအလို့ယုံမှာကျွန်တော်ကားလေးတစ်စီးလက်ခံထားတာအဲ့ခေတ်ကကိုကစိုင်ထောင်ကားကဆိုတော့ကိုယ့်ရဲ့အကျိုးမြတ်ထက်စိုင်မှာကားလေးတွေရှိချင်တာကိုယ်ယုံကြည်မှုရစေချင်တာပေါ့နော်အဲ့ကျတော့ဘာဖြစ်လဲပေါ်ရှိုးလို့တယ်ပေါ့ဗျာလှုပ်ဆလှုပ်ခါသားမှာဟာမမြတ်ရင်တော့မှအရင်ရနေလှုပ်သမားကရနေတော်ပြီဆိုပြီးကျွန်တော်အဲ့လိုလက်ခံထားတဲ့ကြက်ကားလေးတစ်စီးရှိတယ်အဲ့ဒီအချိန်မှာဟာကျွန်တော်အပြင်သွားပြီးတော့ပစ္စည်းလေးသွားဝယ်နေတဲ့အချိန်မှာကျွန်တော်ရဲ့တပည့်လေးကဟိုတိုင်းရင်းသားလေးပေါ့နော်အဲ့တပည့်လေးတယောက်ကသူ့စန္ဒလျောက်နဲ့နောက်ကြက်ကားကြံခင်းလေးကိုသူကသူ့ဘာသူတိုင်းထွားပြီးရိုင်းနေလိုက်တာဗျာလုံနေလိုက်တဲ့ခါကျတော့အဲ့ဒီကြံခင်းလေးကလွှဲသွားတာဗျကျွန်တော်ပြန်ရောက်လာတဲ့အချိန်မှာဟာတံမြားကြီးဖြတ်ပြီးတော့ကြံခင်းလိုင်းကရိုက်ထားပြီဟာဘာလို့လှုပ်ထားတာလဲဆိုတော့အဲ့တိုင်းရင်းသားတပည့်လေးလှုပ်ထားတာအဲ့ဒီအချိန်မှာဟာကြံခင်းကြည့်လိုက်တော့ကြံခင်းကဒီလိုတက်တဲ့လိုင်းလေးတွေရရမှာသူကဒီလိုစောင်းနေတာစောင်းနေတော့ကျွန်တော်ကတံမြားတွေကအဲ့ဒါတွေကအဆက်ပါလို့မရဘူးဗျကြံခင်းတစ်ခုလက်ခံပြီဆိုရင်သူကဘယ်လိုပြောရမလဲဟိုတစ်ချက်လုံးသူ့အစာနဲ့သူတိတိကျကျရိုက်ပြီးမှလောက်ရတာဆိုတော့ဒီကလေးကကျတော့သူကလှုပ်ချင်တဲ့ဆန္ဒရှိတယ်လှုပ်တဲ့မလှုပ်တဲ့ကိုနည်းနည်းလေးသူကအတွေးခေါ်လေးနည်းနည်းလေးနဲတဲ့ခါကျတော့သူကသူအားနေတဲ့အချိန်မှာလှုပ်နဲ့လက်နဲ့မပြတ်အောင်လှုပ်နေတာပေါ့နော်ပြန်လာတော့အဲ့လိုကြံခင်းကြီးလွှဲနေတာတွေ့တော့ကျွန်တော်မျက်ရည်အကျမ်းတက်ပေါ့နော်ရှုံးပြီလေကျွန်တော်ဒီတံမြားတစ်ချက်ရဲ့ကုန်ချစိတ်ပေါ်မှာကျွန်တော်ကရှုံးတယ်တခြားဘက်ရှုံးတယ်ကျွန်တော်အဲ့ကောင်လက်ခံထားကြတယ်ကျွန်တော်ကစမှုတွေကဝက်ရှော့ဆရာတယောက်ကအထလာကျွန်တော်အရင်ရရင်တော်ပြီနောက်ဆုံးငါလှုပ်သမားကတော့ရရင်တော်ပြီကွာအဲ့လောက်ရရင်တော်ပြီစိုင်မှာကားလေးတွေထိုးထားတာ၄-၅စီးရှိနေမှာတခြားလူကလည်းကိုယ်ကိုယုံကြည်မှုရှိမယ်ကိုယ်ကလည်းအလုပ်ရှိမယ်အလုပ်ရှိရင်သိခါရှိတယ်အဲ့လိုစိတ်နဲ့လက်ခံထားတာဆိုတော့ကျွန်တော်တပည့်လေးကကြာအဲ့လိုတွေနားမလဲဘူးဗျကိုယ်သိတဲ့ညံလေးနဲ့သူသိတဲ့လူလေးလှုပ်ထားလိုက်တဲ့ခါမှာအဲ့တံပြားလွှဲသွားတော့ကျွန်တော်မင်းကွာလို့ဆရာလည်းမမေးဘူးလို့ကိုမနဲ့ကိုကိုမနဲ့ကိုလောက်ရသလားလို့ဆက်ခွင့်ပြုချက်မရပဲဆက်မခိုင်းမနဲ့မလုံနေနဲ့လေလို့ခုလိုလွှဲတော့တော့မင်းဘာမှလုံလို့မရတော့ဘူးလို့အဲ့တံပြားတံပုံနဲ့ထည့်ရတော့မှာလို့ဆရာအိုက်ကရှုံးပြီလို့အညီလို့တချို့ဟာတွေကကြတော့ညံရင်လူတယ်လို့ကိုညံရင်မမီတဲ့အရာကိုလောက်ထားလို့မရဘူးကွာလို့အဲ့ခါကျတော့ခုလိုအမားတွေတွေ့တဲ့ခါအများကြီးပျက်စီးဆုံးရှုံးရတယ်လို့အဲ့လိုကျွန်တော်ပြောလိုက်တာဗျအဲ့ချိန်မှာဒီတိုင်းလေးပဲကျွန်တော်တူယူတာယူပဲကျွန်တော်ဒေါသလျောက်နဲ့ပြောလိုက်တဲ့စကားတစ်လုံးဟာဟိုရိုက်တာထိုးတာတွေတော့မလုပ်လိုက်ပါဘူးကျွန်တော်အဲ့လိုမျိုးလုပ်ပြီးတော့ဒီတိုင်းပဲကျွန်တော်အဲ့တနေ့တာကုန်သွားပြီနောက်ရမနေ့ကျတော့ကျွန်တော်ပဲလေးရမရှိတော့ဘူးပြထွက်သွားထွက်သွားတော့ तू ကကျွန်တော်စာလေးတစ်စောင်ရေးပေးခဲ့တယ်ဗျစာလေးရေးပြီးအဲ့စာလေးကျွန်တော်ဖတ်လိုက်တဲ့ခါမှာဆရာတဲ့ကျွန်တော်ဆရာကိုယူသေးသွားကြော့သွားပါတယ်တဲ့ဒီစာလေးကနေကြော့တယ်ပေါ့နော်ကျွန်တော်ဟာတဲ့ဟိုဆရာတပည့်ထဲမှာသုံးမချတဲ့သူပါတဲ့ကျွန်တော်ဆက်နေရင်လေတဲ့အကျိုးရှိမှာမဟုတ်ဘူးတဲ့ဆရာအများကြီးနဲ့နာနိုင်နေတဲ့ဘာလို့လဲဆိုတော့ကျွန်တော်ကညံရင်မမီဘူးလို့ဆရာပြောလိုက်တဲ့ပုံမှာကျွန်တော်ကညံရင်မမီပဲနဲ့ဒီပညာဆက်တင်လို့မရနိုင်တော့ဘူးဆရာတဲ့ကျွန်တော်ညံရင်မမီတဲ့အတူတူကျွန်တော်စပွဲတို့ဖြစ်ဖြစ်ကျွန်တော်တနေ့လောက်တနေ့နေ့စာလုပ်ငန်းပဲလုပ်ပါတော့မယ်တဲ့ဒီလိုပညာသင်တဲ့လုပ်ငန်းမလုပ်တော့ပါဘူးဆရာဆိုပြီးတော့သူ့ရဲ့သူတို့ data ကနေလာနေကြဘုန်းကြီးเจ้าကသူဟာပြန်သွားတာနဲ့တူပါတယ်အဲ့ဒီအချိန်မှာကျွန်တော်ကရင်ထဲမှာစွတ်တက်သွားတာဟာငါအဲ့လိုမရည်ရွယ်ပါဘူးငါတပည့်လေးကဘလို့ဖြစ်သွားတာလဲဟိုမှားလို့တပည့်တယောက်ကိုဆရာတယောက်ကပြောလိုက်တဲ့ခါမှာမစင်မကျင်ဘို့ဒါသတိထားဆရာကိုပြောတာပါဟိုကိုကရိုးရိုးသားသားကောင်းကောင်းမွန်မွန်မှာပဲဘာစိတ်မှကိုသူ့ဘာမှမရှိတာဝမ်းနေတာပေါ့နော်ကိုလို့တခုဟာကိုကဟိုသူများဝင်နေငှားနဲ့လောက်ရတဲ့ချိန်ဒီမှာမာရွေးမရှိနိုင်တဲ့အခြေအနေမျိုးနဲ့ဖြတ်သန်းရမှာလေ
တပည့်တယောက်ကအလွယ်တကူမှားလိုက်တော့ကျွန်တော်အလွယ်တကူဒီစကားလေးတစ်လုံးပြောလိုက်တာဆရာမေးပြီးတော့ဆရာပြောတဲ့အတိုင်းလုပ်တဲ့နဲလို့ပြောလိုက်တဲ့စကားတစ်လုံးရဲ့နောက်ွယ်မှာသူကငြင်းငြင်းမမီဘူးဆိုတာပဲသူ့ရင်ထဲမှာရောက်သွားတာဗျာကျွန်တော်လည်းဟိုရည်ရွယ်ပါဘူးကျွန်တော်သူ့ကိုနစ်နာစီလို့သောဆန္ဒလည်းမပါပါဘူးကျွန်တော်ဒီပစ္စည်းလေးဆုံးရှုံးတဲ့ပုံမှာတော့ကျွန်တော်ခံစားမှုတစ်ခုဖြစ်သွားပြီးတော့ဒေါသလေးရတော့ပြောလိုက်တယ်နောက်ရကြတော့အဲ့လိုဖြစ်သွားတော့ကျွန်တော်ဟာငါတပည့်နားလည်မှုလွဲသွားပြီအဲ့နဲ့ဆေးဆရာအောင်နိုင်တကယ်ကြီးတော့အောင်လားဒီကောင်ဘယ်သွားတယ်လဲသူဘယ်သူတို့ကဘယ်ရလာလဲဆိုပြီးချက်စုံစမ်းလိုက်တော့သူတို့ရဲ့တပည့်ချင်းချင်းစုံလိုက်တော့သူတို့ဟွာတိုင်းသားတွေအများဆုံးနေတဲ့ဘုံကြောင်ရှိတယ်တဲ့အဲ့ဒီကြောင်မှာသူတကယ်ချင်းနေရှိတယ်လို့ပြောတယ်ဆရာတဲ့အဲ့ဒီကြောင်သွားတာဖြစ်နိုင်တယ်ဆိုတော့ကျွန်တော်သွားတာအဲ့ကြောင်35လမ်းပတ်ကျွန်တော်သွားတာတွေ့တော့ဘူးဗျာလာဘူးတဲ့အဲ့လိုပြောတာပေါ့လာလားမလာလားလဲကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်တပည့်လေးကိုကျွန်တော်နှမျောတယ်လीဆုံရှုံသွားတာလीဘာလို့ဆိုတော့ဒီကလေးတွေကပညာသင်နေတဲ့ဟာကို तू လမ်းခုလာမှာဒီစကားလေးတစ်လုံးကနေ तू အဲ့လိုဖြစ်သွားတော့ကျွန်တော်ရင်ထဲမှာမကောင်းအဲ့တော့အဲ့တပည့်လေးကိုယနေ့ချိန်ထိကျွန်တော်မတွေ့တော့ပါဘူးကျွန်တော်ဘယ်လိုပြောရမလဲဟိုစကားလေးတစ်လုံးကိုစင်ချင်ပြောတဲ့နေဆိုတာအဲ့ဒီချိန်မှာကျွန်တော်နောက်လာရခဲ့တယ်ဟိုတစ်ဖက်လူရဲ့ခံနိုင်အားရှိတယ်တစ်ဖက်လူရဲ့ညာညာသွေးရှိတယ်သူ့ရဲ့စင်ချင်နိုင်စွမ်းဒီစကားကဆရာဘာလို့ပြောတာလဲဆိုတော့စင်ချင်နိုင်စွမ်းမဟုတ်ပဲနဲ့သူ့ရဲ့ရှိတဲ့ပေဒံလေးနဲ့သူ့ရဲ့ညာရင်လေးနဲ့သူကောက်တွေးလိုက်တဲ့အယူဆလေးတစ်ခုကအများကြီးလွဲချုံမှုဖြစ်သွားတယ်။အဲ့တော့တမိစားလေးမှလည်းဒီလိုမျိုးတွေကကွဲလဲသွားတတ်တယ်။အင်းထောင်သေးတွေမှလည်းကွဲလဲသွားတတ်တယ်။တငယ်ချင်းတွေကြားမှလည်းကွဲလဲသွားတတ်တယ်။လူမှုဆက်ဆံရေးမိသည့်နေရာမှာပဲဖြစ်ဖြစ်စီးပွားရေးလုပ်တဲ့နေရာမှာအရာရာမှာစကားတစ်လုံးဟာတစ်ဖက်လူရဲ့ခံနိုင်အားတစ်ဖက်လူရဲ့လက်ခံအားတစ်ဖက်လူရဲ့ယောနီတော်မနတိကာရမှန်မှန်ကန်ကန်လုံးသွင်းခြင်းမရှိဘူးဆိုရင်တော့လွဲချုံမှုဖြစ်သွားပြီးတော့အဲပျက်စီးခြင်းကြောင့်တရားတွေဖြစ်သွားတတ်တယ်။ positive မဖြစ်ဘဲ negative ဘက်ကတွေးသွားတတ်တယ်။ဒါကျွန်တော်တို့အထူးခရီးဆိုင်ဆရာပါလို့ကျွန်တော်ဒါပြောလို့တာပါအဲ့ဒါကြောင့်မို့လို့ဒေါသနဲ့ပြောတော့မယ်ဆိုအထူးစင်ကျင်စရာရှိပါတယ်ဒေါသနဲ့ကပျက်စီးခြင်းကြောင့်တရားများတယ်လေဘာလဲဆိုတော့ကျွန်တော် online မှာစာလေးတစ်ခုဖတ်ပူးပါတယ်သူသားကအရာရာမှာဘာနဲ့ဖြစ်ဖြစ်ဒေါသနဲ့ကြီးတုံးပြန်တယ်ဒေါသကခဏခဏကြီးတယ်ဆိုတော့သူ့ဖေကဘာပြောလဲဆိုတော့သူ့သားကိုဆုံးမကျွန်တော်ငါသားတဲ့ငါသားတနေ့တနေ့ဒေါသတွေကြီးစိတ်တွေဆိုးတာများလိုက်တာกว่าတဲ့အဲ့တော့မင်းကိုဖေဖေပြောမယ်တဲ့မင်းလူတယောက်ပေါ်မှာတခါဒေါသထွက်လိုက်တိုင်းမြင်းသည့်အကြောင်းမျိုးနဲ့ဒေါသထွက်တခါဒေါသထွက်လိုက်တိုင်းဖေဖေတို့ဒီအိမ်နေရန်ကတိတ်သားပြောင်းမင်းတံပိုးတစ်ချောင်းရိုက်ဆန်းกว่าတဲ့အဲ့တော့အဲ့လိုပြောတော့ဟုတ်ကဲ့ပါဆိုပြီးသူ့ဖေပြောတဲ့စကားတိုင်းသူဒေါသတခါထွက်လိုက်တိုင်း तू အဲ့တိတ်သားပြားကြီးကို तूတံမူသွားရိုက်တယ်။ဒူနေသွားထုတံမူသွားရိုက်။အဲ့လိုလို့တော့တရက်တရက်သူဒေါသဖြစ်တိုင်းအဲ့ဒါကြီးသွားရိုက်နေတာသူနည်းနည်းပင်မလာ။ပင်မလာတော့သူကဒေါသဖြစ်တိုင်းဖေးရပါလေ။ဘာလို့ဒီတံမူတွေရိုက်ခိုင်းတာလဲ။ဒီသားနေရင်ကြီးကိုအဲ့လိုသွားရိုက်ခိုင်းတော့ငါ့ကြာသူကဒေါသ9ရက်8ရက်ဆိုတော့တော်တော်လေးတံမူကများနေပြီ။50-60လောက်ဖြစ်နေပြီ။အကြာသူကဖေးတဲ့သားဒေါသနောက်ပိုင်းကျတော့နဲလာပြီဖေးသားတိတ်မရိုက်ဖြစ်တော့ဘူးလေ။တရက်တရက်တံမူကြီးသိမြဖြစ်တော့ဟုတ်တယ်။ရင်းတော့ရိုက်ထားတာတွေနဲ့အခုနဲ့တော့ဒါနောက်တဲ့သားမရိုက်ချင်တော့ဟုတ်တယ်။ဒေါသလည်းတိတ်မထွက်ချင်တော့ဟုတ်တယ်။အေးဟုတ်ပြီငါသားအဲ့လိုဆိုရင်ဖေပြောစရာရှိတယ်။မင်းရိုက်ထားတဲ့တံမိုးတွေကိုမင်းတချောင်းစီပြန်နှုတ်กว่าတဲ့။ပြန်နှုတ်ခိုင်းတာ။ဒေါသမထွက်တော့ဘူးမင်းမမောင်းတော့ဘူးဆိုတဲ့ခါကျတော့မင်းစိတ်ထဲမှာအဲ့တံမိုးတွေကိုမင်းပြန်နှုတ်ချင်တာกว่าတဲ့။ပြန်နှုတ်တာ။ပြန်နှုတ်တဲ့ခါကျတော့ဖေဖေးလည်းအကုန်လုံးပြန်နှုတ်ပြီးပါပြီတဲ့။ပြန်လို့ပြီအေးဟုတ်ပြီငါသားတဲ့အဲ့နေရံကိုမင်းပြန်ကြည့်စမ်းနေအဲ့နေရံကြီးဟာတဲ့မင်းရိုက်ထားတဲ့တံမိုးတွေနှုတ်ပြီးပြီဒါမဲ့အရင်တိုင်းကြံသေးလားတဲ့ပြန်ကြည့်ရတော့မကြံလို့ဘူးတဲ့ तू ဟာတံမိုးရာတွေနဲ့ तू ဟာတော်တော်ကြီးတန်သွားပြီတဲ့ကျွန်တော်ရိုက်ထားတဲ့တံမိုးရာတွေနေရံမှာတော်တော်များသွားပြီပြီတဲ့ဒီအဲ့လိုပြောလိုက်တဲ့ခါကျတော့ तू ဟာအေးတဲ့ငါသားမင်းဒါကိုသင်ခန်းစာယူကွာတဲ့မင်းဟာတဲ့ဒေါသထွက်လာတိုင်းစိတ်တူလိုက်တိုင်းမိမိအလိုမကြတိုင်းလူတစ်ပါးသားကိုတဲ့အလိုတကူဆက်ဆံပြောဆိုလိုက်မယ်နစ်နာအောင်ပြောဆိုလိုက်မယ်သို့မဟုတ်ဒေါသနဲ့ပြောဆိုလိုက်မယ်သို့မဟုတ်ဟိုစာနာမပါပဲပြောဆိုလိုက်မယ်အကြောင်းမျိုးနဲ့ဘလို့အကြောင်းမျိုးနဲ့ပဲပြောလိုက်ပြောလိုက်မိမိပြောလိုက်တဲ့စကားတခွန်းရဲ့ဟိုထိရောက်မှုဟာဟိုဘက်ကလူမှာနားချင်းစရာစကားတွေခံစားခတ်တဲ့စကားတွေမခံစားနိုင်တဲ့စကားတွေဆိုရင်သူ့ရင်ထဲမှာအမှတ်တင်ညာနဲ့ဖြစ်သွားတယ်တဲ့မင်းရင်ထဲမှာတော့မင်းကဒေါသပြေသွားလို့မင်းကအရင်တိုင်းသူ့ကိုထင်ပေမဲ့သူ့ရင်ထဲမှာမင်းနဲ့ပတ်သက်ပြီးခံစားမှုတွေရှိသွားပြီ